အားလုံးပဲမင်္ဂလာပါဒီနေ့ကျွန်တော်မျှဝေပေးခြင်းတဲ့အကြောင်းအရာလေးကဆရာကြီးဖြူဦးတော်ရေးသားထားတဲ့လူဖြစ်ရာချိုနတ်ပါစီဆိုတဲ့စာမားလေးပဲဖြစ်ပါတယ်ဒီစာမားလေးထဲမှာလူဖြစ်ရာချိုနတ်ဖို့အတွက်လှုပ်ဆောင်တဲ့အချက်တွေကိုတွေ့မြင်ရမှာလည်းဖြစ်ပါတယ်ဆိုတော့စာမားလေးကိုကြည့်လိုက်ကြရအောင်ပါလူဖြစ်ရာချိုနတ်ပါစီယခုခေတ်ကတိုင်းပြည်အစိုးရများက၄နှစ်စီမံကိန်း၅နှစ်စီမံကိန်းစသဖြင့်ကြိုတင်ပြီးတော့ပလန်ကြီးရေးဆွဲတတ်ကြပါတယ်ပုဂ္ဂိုလ်များအနေဖြင့်လည်းတစ်မျိုးတစ်မည်ကြိုတင်စီမံတတ်လျင်ကောင်းပေလိမ့်မည်မိမိတို့စီမံတိုင်းဖြစ်သည်မဟုတ်အနတ္တသဘောတရားအတိုင်းသူဖြစ်ခြင်းသလိုဖြစ်ရသည်ဆိုတော့လေရုပ်စွာအစုံမိမိတို့ရဲ့တသက်တာမှာရည်မှန်းချက်တစ်ခုခုထားခြင်းကလုံးဝရည်မှန်းချက်မထားခြင်းထက်ကိုကိုကိုပဲ့ကိုင်မှုလွယ်ကူပေးလိမ့်မယ်။များစွာသောသူတို့ကရည်မှန်းချက်ဆိုပြီးတော့တိတိကျကျမရှိဘဲနဲ့ကြီးပွားရေးအတွက်ဆိုပြီးတော့တောင်းမြောင်းသဘောထားတတ်ကြပါတယ်။တချို့လည်းယာဒူးထန္တရာတိုးတက်ခြင်းကိုကြီးပွားခြင်းလို့ယူဆကြတယ်။တချို့ကလည်းထင်ပေါ်ကျော်စိုးခြင်း၊လူချီးမွမ်းခံရခြင်း၊သူတစ်ပါးတို့ရဲ့အထင်ကြီးခံရခြင်းစတဲ့အချင်းအရာတွေကိုလိုလားတောင်းတကြပြီးတော့အဲ့ဒီအတွက်ကြိုးစားကြပြန်ပါလေ။ဤသူတို့မှာလူကြိုက်များတဲ့အချင်းအရာတွေဖြစ်ပေမဲ့တမလွန်ဘဝဟူပြီးတော့ယုံကြည်ကြတဲ့ဗုဒ္ဓဘာသာဝင်တို့အဖို့ကတော့လုံလောက်တဲ့ကြီးကျယ်တဲ့ရည်မှန်းချက်ကြီးတွေမဟုတ်ကြသေးပါဘူးတမလွန်ဘဝအတွက်တတိရတယ်ဆိုပြန်ရင်လေပြုလုပ်တတ်ကြတဲ့အစဉ်လာလေးတစ်ခုကတော့ဖျားတည်ခြင်းကြောင်းဆောက်ခြင်းအလူကြီးပေးခြင်းဥပုပ်ဆောင်ခြင်းများတော့တာဆိုပြီးတော့အဲ့လောက်လေးနဲ့ဟုတ်လာပြီလို့ထင်တတ်ကြပြန်ပါလေဒီလိုလူတွေရဲ့အယူဆကကောင်းမှုကုသိုလ်ပြုလင်ဒီကောင်းမှုရဲ့အကျိုးကိုနောက်ဘဝ၌ခံစားရမည်ဆိုပြီးဖြစ်ပါတယ်ဘုန်းကြီးများကလည်းလူပါမပေါ့ဒါမှနောက်ဘဝအတွက်အထုတ်ကလေးပါသွားမယ်လို့အားပေးတတ်ကြတယ်ဒါနပြုခြင်းအတွက်ကြောင့်အထုတ်ကလေးပါသွားခြင်းကမှန်ပါတယ်တို့ရတွင်ရွှေငွေပစ္စည်းမျိုးထက်အတွင်းကြပြီးတော့မြတ်တဲ့အဥ္စာမျိုးရှိသေးခြင်းကိုအတိမတ်ပြုမှာပဲတော်ကြပေနိုင်မယ်၎င်းကတော့ကိုကျင့်တရားပဲဖြစ်ပါတယ်မတရားဖို့တရားတွေကပါကိုကျင့်တရားနဲ့ပတ်သက်ပြီးတော့အနောက်တိုင်းသားပညာရှိကြီးတွေရေးသားဖော်ပြခဲ့တဲ့ကိုကျင့်တရားနမူနာမျိုးကိုမထီမဲ့မြင်ပြခြင်းကမထိုက်တန်ပါဘူးဥပမာပြောရမယ်ဆိုရင်ဒေါက်တာစမိုင်းရဲ့ကိုကျင့်တရားဆိုတဲ့အခန်းမှာဂျန်တမန်နှမျိုးနှစားခွဲခြားဖော်ပြခဲ့ပါတယ်ကိုကျင့်တရားနဲ့ပတ်သက်ပြီးတော့လေ့လာလူသူတွေအတွက်ကတော့စိတ်ဝင်စားစရာကောင်းလာပါတယ်ဒီစာအုပ်ကိုအเจ้าမှာသင်ခဲ့ရကြတဲ့ဟာအနောက်တိုင်းသားတွေကလောဘကြီးတဲ့နေချက်သမားကြီးတွေဖြစ်ပေမဲ့ကိုကျင့်တရားနဲ့ပတ်သက်လို့ရှင်အတော်ကြီးနားလေတဲ့ပညာရှိကြီးတွေဖြစ်ပေသည်လို့အထင်ကြီးခဲ့ရပါတယ်။ဂျန်တမန်နှမျိုးနှစားရှိတဲ့အနက်တစ်မျိုးကတော့အပေါ်ရန်အတွက်ဖြစ်ပြီးတော့ဒုတိယတစ်မျိုးကတော့အတွင်းစိတ်ဓာတ်ကိုညွှန်ပြထားပါတယ်။၎င်းကို True Gentleman လို့ခေါ်တယ်။တာမန် Gentleman မှာအပေါ်ရန်အတွက်သာဖြစ်တယ်။ဒါပေမဲ့၎င်းကပင်ခေတ္တသီတော့မဟုတ်ပါဘူး။အမျိုးအနွယ်တန်ခြင်းတက်တက်ရရဝတ်တက်ခြင်းပြည့်ပြည့်သောအမှုအရာရှိခြင်းစတာတွေအပြင်အမျက်ဒေါသကိုမဖော်ပြဘဲနဲ့ချုပ်ထီးထားတတ်ခြင်းစတဲ့တင်းဆဲမှုလည်းပါရှိတာကြောင့်သူငါကစပြီးတော့အမျိုးအစားထက်တာတယ်လို့ဆိုထိုက်ပါတယ်နံပါတ်1ဖြစ်တဲ့ဂျန်တမန်အစစ်ရဲ့အရေးအချင်းကဒီများထက်ပိုပြီးတော့ကြီးကျယ်ပါသေးတယ်အပေါ်ရန်အားဖြင့်ဆွေကြီးမျိုးကြီးတွေကဟုတ်ချင်မှာဟုတ်မယ်အဝတ်အစားမှာလည်းတော်စားရောစားလေးပဲဝှစ်ချင်ဝင်မယ်တို့ရတွင်အတွင်းစိတ်တဘောကတော့စပူရဲ့ရွှေစင်နဲ့ပမာနှိုင်းပြီးတော့ရေးသားပေါ်ပြတတ်ကြပါတယ်ဒီလိုလူမျိုးတွေကတဲ့မက်ကြံ့ခိုင်တဲ့စိတ်ဓာတ်တွေရှိတယ်အခါခတ်တဲ့မှန်သောစကားကိုဆိုတယ်တစ်ဖက်သားအပေါ်မှာမတရားပြုဖို့ရှက်ယွံ့ခြင်းကိုကျင့်သိက္ခာစောင့်စည်းခြင်းတေးတေးနှုတ်နှုတ်မလုတ်တက်မကြံတတ်ခြင်းကျင်သာတနာတတ်ခြင်းကိုချင်းစာတရားထားခြင်းစားတဲ့အရေးချင်းတွေကအပြည့်ဝပါရှိပါတယ်။တခါတည်းရန်ဒီလိုလူမျိုးတွေကစင်ရဲတဲ့ဒေသမှာအတန်းစားတဲ့မှာလည်းရှိတတ်ပါတယ်။၎င်းကိုတဘာဝအမျိုးကောင်းတာ Natural Gentleman လို့ခေါ်ကြပါတယ်။အနောက်တိုင်းသားတွေရဲ့ကောင်းတဲ့အချက်တစ်ခုကတော့လောကအခြေအနေအားဖြင့်ဘလောက်ပဲနေကြတဲ့အဖြစ်ကိုရောက်နေစေအောင်တော့ဒီလိုပုံကူမျိုးကိုကြည်ညိုလေးစားရခေါင်းမှန်တည်တဲ့သူတွေပေါ်ထွက်လာခြင်းပါ။ဒီနေ့တိုင်းအထက်တန်းစားများဖြစ်ကြတဲ့ကုန်းဒီရှိလူကြီးတယောက်နဲ့လူငယ်လေးတယောက်လမ်းလျှောက်သွားကြတဲ့အချိန်မှာဖနက်ထူကြီးနဲ့အင်းကြီးပွားကြီးဝတ်ထားတဲ့လယ်သမားတယောက်နဲ့တွေ့ကြုံပြီးတော့လူကြီးဖြစ်တဲ့သူကဖော်ရည်စွာနှုတ်ခွန်းဆက်တာပါတယ်။
အလာပါတလာပါစကားတွေပြောပြီးတော့မှခွဲခွာသွားကြတယ်။လေသမားကြီးမျက်ွယ်ကိုရောက်တဲ့အခါမှာလူငယ်ဟာဒီမြလောက်လူရောင်လူပြောင်ညံ့ဖင်းတဲ့သူတယောက်နဲ့နှုတ်ဆက်ရမှာမရှက်ပါသလားလို့မေးလိုက်တယ်။ဒီချိန်မှာလူကြီးဖြစ်တဲ့သူကပြန်ပြောပါတယ်။ဘာလဲကွ။မင်းကဖနက်အထူကြီးနဲ့အင်းကြီးပွားကြီးကိုကြည်ပြီးတော့လူရောင်လူဝါမရှိဘူးလို့ပြောသလား။ငါကဖနက်ထူကြီးနဲ့အင်းကြီးပွားကြီးကိုနှုတ်ဆက်တာမဟုတ်ဘူးကွ။အထဲကလူကိုနှုတ်ဆက်တာ။အဲ့ဒီအင်းကြီးပွားကြီးတဲကလူကလေတကယ်အီချင်းကိုချိန်ကြည့်လိုက်ရင်ချိန်ခွင်တစ်ဖက်မှာသူ့ကိုထည့်ဟိုးဘက်ချိန်ပင်တစ်ခွက်မှာမင်းရဲ့ငါရဲ့ငါတို့လိုလူမျိုးတွေ၁၀ယောက်ထည့်သူ့ဘက်ကတောင်လေးလိမ်အောင်မဲ့မောင်းကြီးဘာမတ်လို့လဲလို့ပြန်ပြောပါတယ်။အကြောင်းကတော့အဲ့ဒီလေသမားကြီးကတဘာဝအမျိုးကောင်းသားဖြစ်နေလို့ပါပဲ။အနောက်တိုင်းသာအင်္ဂလိပ်လူမျိုးတွေနဲ့ပတ်သက်ပြီးတော့ကြီးညိုစရာကောင်းတဲ့အချက်တစ်ခုကတော့ခေတ်ပညာတတ်တယောက်ဖြစ်သည်ဆိုရင်ဂျန်တယ်မန်ဖြစ်အောင်ကြိုးစားကောင်းပြီအဲ့လိုသဘောထားကြတဲ့သူတွေပါမဟုတ်တော့မှရှိသေးဂျန်တယ်မန်မဟုတ်ဆိုပြီးတော့ဆွဆွဲချင်းခံရမိကိုရှက်တက်ကြသူတွေသာဖြစ်ပါတယ်တယောက်တလေကအစ်စ်ဖြစ်ခဲ့လေလေအခြားလူများကတိကျပြီးတော့စကားတစ်ခုလုပ်ပြီးတော့ပြောလို့ရှိကြပါတယ်ဗြိတိရှ်အစိုးရလက်အောက်မှာကျွန်ုပ်အမှုထမ်းငယ်စဉ်က ICF 3 4ယောက်လောက်နဲ့တခြားအင်္ဂလိပ်အရာရှိ2ယောက်3ယောက်လောက်နဲ့အတော်ရင်းနှီးစွာဆက်ဆံခဲ့ပူပါတယ်။ကျွန်ုပ်ရဲ့အလုပ်ကတောလိုက်စီရေးဖြစ်ပြီးတော့ပတ္တလာကလွဲရင်ဘိုးရဲ့စိတ်တဘောတာကိုအနီးကပ်ဆုံးသိမြင်နိုင်တဲ့အလုပ်မျိုးပါ။၎င်းအရာရှိတွေအနက်ကဂျန်တယ်မန်တယောက်ကိုတွေ့ရပူပါတယ်။ကျွန်တော်ကအကဲခတ်မိတဲ့အခါတခြားသောအရာရှိများကလည်း This floor is a gentleman ဒီလူကတော့ဂျန်တယ်မန်တယောက်ပဲဘဲလို့သူတို့အချင်းချင်းပြောတန်ကြပူပါတယ်ကျွန်ုပ်ရဲ့အကယ်ဖြတ်မှန်ကန်ခြင်းအတွက်လည်းဝမ်းသာခဲ့ရပူပါတယ်ကိုချင်းတရားနဲ့ပတ်သက်ပြီးတော့အနောက်တိုင်းသားတွေရဲ့သိတတ်ခြင်းတစ်ခုကိုတင်ပြလိုပါသေးတယ်၎င်းတို့က great man ဆိုတဲ့ဝေါ်ဟာရာသုံးတော်တစ်ခုကိုတီထွင်ထားကြပါတယ်အထိပ္ပယ်ကတော့လူကြီးဆိုပြီးတော့ပြန်ဆိုရမှာပါပန်လေးတစ်ပွင့်လူချင်းချောင်းနက်ပြီမှာလူဦးရေတသိန်းတသန်းတွင်မှာတယောက်တလီရှိတတ်ခြင်းဖြစ်တော်ကြောင်းလုံလောက်တဲ့အနက်သဘောပေါ်လွင်စေမည်တော့မဟုတ်ပါဘူး။ Great man ဆိုတာကယာတုထာနန္ဒရာကြီးမြတ်ခြင်းဆိုတဲ့အဓိပ္ပာယ်ကိုဆိုလိုခြင်းမဟုတ်ပါဘူး။လူသားမန်တို့နဲ့မတူအောင်စိတ်နေသဘောထားကြီးရင်ခြင်းကိုဆိုလိုတာပါ။အင်္ဂလိပ်စာရေးဆရာကြီးရဲ့အနက်ကဒေါက်တာဂျွန်ဆင်ကို Great man ဆိုပြီးတော့သမုတ်ကျပူပါတယ်။ဘော်ဇယ်ရေးသားထားတဲ့ဂျွန်ဆင်ရဲ့အထုပ်ပတ်တီကိုဖတ်ရတဲ့သူတွေကတော့ Great man ဆိုပြီးတော့အင်္ဂလိပ်စာအသုံးလုံးရဲ့အဓိပ္ပာယ်ပါဠိချင်းကိုခံမှန်းနိုင်ကြပါလိမ့်မယ်။ကျွန်ုပ်ကလူချင်းပေါင်းတင်ဆက်ဆံတဲ့အခါမှာဒီလူရဲ့စိတ်နေသဘောထားနဲ့ပတ်သက်ပြီးတော့အမှုမဲ့အမှတ်မဲ့မနေဘဲနဲ့သတိနဲ့စောင့်ကြည့်တတ်ပါတယ်။ကျွန်ုပ်ရဲ့တသက်တာမှာ Great man ဆိုပြီးတော့ညံ့ဆဆာကြီးမတွေ့ခဲ့ရဘူးပေါ့။ကျွန်ုပ်ဤမွေးဖခင်၌ Great man ဆိုတဲ့အယီချင်းတချို့ပါရှိပါတယ်။အဲ့လိုဆိုရင်ကိုယ့်ငချင်းကိုချင်းနဲ့ဆိုပြီးတော့စိုးပွားရရှိပါတယ်။မိတို့ပင်ဆိုသည်ကျွန်ုပ်ထံအများကြီးနှိစက်သည်ဟုသည်ကရဲရဲကြီးပြောဝင်ပါတယ်ကျွန်ုပ်ပေါင်းတင်ဆက်ဆံခဲ့ဘူးသည်မှာ great man နဲ့အနီးကပ်ဆုံးတူတဲ့ပုံကိုယ်သည်ကဆရာကြီးတခင်ကိုတော်မိုင်းပဲဖြစ်ပါတယ် gentleman hello gentleman great man စရဲအင်္ဂလိပ်အခေါ်အဝေါ်တွေနဲ့အထိပ္ပယ်တူညီတဲ့မြန်မာစကားလုံးမရှာတတ်တဲ့အတွက်ကြောင့်မို့လို့မူရင်းအခေါ်အဝေါ်တိုင်းသုံးနှုန်းခဲ့တာပါမြန်မာအခေါ်အဝေါ်အပြင်အကောင်းဆုံးအယီချင်းကတော့စိတ်တဘောရာပြေဝခြင်းလို့ဆိုရင်မှန်ပေလို့ထင်ပါတယ်ဒီစကလုံးတွေကိုလည်းတဲ့မဲ့ခြင်းယိုသားခြင်းမှန်ကန်ခြင်းတီးခန့်တတ်ခြင်းကိုချင်းစာတတ်ခြင်းစတဲ့အရေးချင်းများပါဝင်နေပါတယ်ဒီစာကိုဖတ်တော်သူကအထက်ပါအရေးချင်းများနဲ့ပြည့်စုံပါပြီတဲ့ဟုစိတ်ချလက်ချယုံကြည်ရတဲ့သူပုဂ္ဂိုလ်ပဏ္ဏယောက်များတွေ့ခဲ့ဘူးပါတည်းမကြီးကျယ်ပဲရှိမီလို့စိတ်တဘောရာပြေဝဖို့မှာဝင်ကြီးဖြစ်ဖို့ထက်လဲခဲရင်တယ်တထေးဖြစ်ဖို့ထက်လဲခဲရင်တယ်ဝင်ကြီးဖြစ်ဖို့ကတင့်တော်ရာပါတီကိုဝင်မိရင်အတိုးဝေကောင်းရင်ဖြစ်နိုင်ပါတယ်တထေးဖြစ်ဖို့ကလည်း import license ရအောင်လော့ခတ်တက်ရင်ဖြစ်နိုင်ပါတယ်ဒီဘဝမှာမဖြစ်နိုင်ရင်လည်းဒါနမျိုးစေ့ကလေးချပြီးတော့နောက်ဘဝမှာဖြစ်ဖို့မျှော်လင့်နိုင်ပါသေးတယ်စေတဘောရာပြုဝဖို့ကတော့ကျွန်ုပ်ရဲ့ယုံကြည်ချက်အရတဘဝနှစ်ဘဝနဲ့ဖြစ်နိုင်တဲ့အချင်းအရာမျိုးတော့မဟုတ်ပါဘူးဒီစာကိုဖတ်နေတော့သူကပဝင်းကျင်ကိုလမ်းမျှော်ကြည့်လိုက်တဲ့အခါမှာစိတ်သဘောထားပြေဝတဲ့သူတယောက်တလေတွေ့ရရတဲ့အခါတိုင်းအတင်းတင်းလူရာထောင်နဲ့သဘောထားတည်တည်ပြီးတော့
ညံဖြင်းတဲ့လူအချို့ကိုတွေ့ရပါလိမ့်မယ်ဒီဘဝမှာလူမွဲဝဲဖြစ်စီအောင်တော့မကြခင်ဒီပေါ့ရဖြစ်စီတခြားနေရာဖြင့်ဖြစ်စီတထေးဖြစ်သွားကြတဲ့သူတွေကိုလည်းတွေ့နိုင်ပါတယ်ဒို့ဒီမဟုတ်နောက်ဘဝမှာနှက်ပြေရောက်တဲ့အထိစည်းစိမ်နဲ့တက်သွားတဲ့ပုံကိုယ်တွေလည်းရှိတယ်တို့ရတွင်စိတ်သဘောထားနှုတ်ပဲ့သေးတဲ့သူတယောက်အဖြစ်ကနေသဘောထားပြေဝသူတယောက်ဖြစ်လာဖို့မြင်မြခဲရင်နဲ့ထင်ပါတယ်အမမဲ့နေသူတွေအဖို့မှာတော့ကဘာအသင်ကြီးကြာတော့လေဖြစ်ဖို့ခင်းရင်လာပါတယ်ကာမဝဆရကုစုကံအကျိုးပေးအလျောက်လူဖြစ်လိုက်နတ်ဖြစ်လိုက်ခွေးဖြစ်လိုက်မြင့်ကြီးနှင်းကြီးဖြစ်တတ်ကြပြီမဲ့တရဝါတစ်ခုတည်းရပဲစိတ်တဘောဓာပြေဝလိုက်တင်ဖြင်းယုံညံ့ကြည့်လိုက်မဖြစ်တတ်ပါဒီလိုဆိုရင်ပါရမီဆိုသောစကားကအတိတ်ပဲမရှိပဲဖြစ်သွားမှာပေါ့အလောင်းတော်ကိုယ်တိုင်းလေးတင်ချီနဲ့ကဘာတသိမ်းများပါရမီဖြည့်တော်မူခဲ့ရတဲ့အတွက်ခွေဝက်ကြွက်ကြက်စတဲ့တိရိစ္ဆာန်ဒီဘဝကိုရှော့စင်းကြည့်တခါပြမတကြနှစ်သားတဲ့ဆက်ကြော်ရင်းမြင့်ဖြစ်ကြည့်တခါနင်းကြည့်မြင့်ကြည့်ဖြစ်ခဲ့ရပြီမဲ့ပါရမီကတော့ဒီပင်ကရာမြတ်စွာဘုရားလက်ထက်တော်ကသူ့မိသားရှင်ယတိဘဝမှာနေတိတ်တထမင်းသားဘဝတိုင်အောင်တဖြည်းဖြည်းရင်းတည်ထက်ရင်းကျက်လာတယ်လို့ယူဆရပါတယ်ဘာလို့လဲဆိုတော့ပါရမီဆိုတာနုကြည့်ရင်းကြည့်မဖြစ်နိုင်တော့ကြောင့်ပါဒီလိုဆိုရင်ဖြည့်တင်ရခြင်းအတွက်အားရှိစရာမဟုတ်တော့ဘူးပေါ့ပါရမီဆိုတာကဗုဒ္ဓဘာသာကိုယုံကြည်သူဖြစ်ခဲ့မယ်ဆိုရင်တရဝတိုင်းဖြည့်ရတဲ့ဝတ္တရားတစ်ခုပဲလို့လက်ခံမှာဖြစ်ပါလိမ့်မယ်တမ္မာတန်ဗုဒ္ဓတစုဖြစ်လို့သူအတွက်လေးတင်ချင်းနဲ့ကဘာတသိပစ္စည်းကဗုဒ္ဓဖြစ်လို့သူအတွက်တတင်ချင်းနဲ့ကဘာတသိအခါတာဝကဖြစ်လို့သူအတွက်ကဘာတသိဆိုပြီးတော့စာဆိုတွေရှိခဲ့ကြတဲ့အတွက်ပဂရီလူတွေအတွက်ကတော့ကဘာအရေးအတွက်အတိအကျသတ်မှတ်ထားခြင်းမရှိတော့လေဖြည့်ဖို့ရောက်တည်ဆိုတဲ့ဝိထုတာကတွေရှိပါတယ်။ပါရမီရင့်ကျက်ဖို့ဆိုတာကကာမဝဆရကုစုပြုခြင်းကဲ့သို့လွယ်ကူတည်တော့မဟုတ်ပါဘူး။ပြုံပြုံတိုင်တိုင်ဖြစ်နိုင်တဲ့ကိစ္စမျိုးလည်းမဟုတ်ဘူး။ကောင်းပါပြီ။ပါရမီရင့်ကျက်အောင်ဖြည့်ဖို့လိုအပ်တယ်ဆိုရင်မိတိကိစ္စရှိသနည်းလို့မေးစရာရှိပါတယ်။ရှိဥစွာမြဲအချင်းရာတွေကမြတ်တယ်ဆိုတာသဘောပေါက်နားလည်အောင်တော့အရင်ကြိုးစားရပါလိမ့်မယ်။ပတ်စံပေါ်ခြင်းသည်ကောင်း၏။ထင်ပေါ်ကျော်ကြားခြင်း၊ရာထူးထန်တရာကြီးခြင်း၊ဩဇာတိကမနဲ့ပြည့်စုံခြင်း။စတဲ့အချင်းရာတွေကကောင်းတယ်လို့လူတိုင်းကနားလည်ပြီးတော့လူတိုင်းကတောင်းတကြပါမယ်။စိတ်သဘောထားပြည့်ဝခြင်းကဒါ၍ကောင်းတယ်ဆိုတာကိုလူတိုင်းကနားမလည်ကြပါဘူး။တရဝါတွေဟာတောင်းတဲ့အချင်းရာတစ်ခုကိုတနည်းနည်းမှရတဲ့တော့သဘောတဘာဝရှိပါတယ်။ပြည့်စေကဗုဒ္ဓကိုတစုံတစ်ခုပေးလူပြီးတော့စုတောင်းတဲ့အခါမှာတောင်းတဲ့စုအတိုင်းပြည့်စုံတယ်လို့စာဆိုရှိပါတယ်။အလကားတောင်းရတော့မရပါဘူး။ Natural law လို့ခေါ်တဲ့တဘာဝအရာကတော့ကောင်းမှုတစ်ခုပြုတိုင်းပြုတိုင်းမှာဆန္ဒပြည့်စုံစေဖို့အကျိုးပေးတတ်တာဖြစ်ပြီးတော့ပြည့်စေကဗုဒ္ဓနဲ့မကြုံကြိုက်ရင်လည်းချက်ချင်းဒါမှမဟုတ်ရင်လျင်မြန်စွာအကျိုးမပေးခြင်းသာရှိပါလိမ့်မယ်။ကောင်းမှုပြုသူရဲ့စိတ်ထဲမှာညွတ်ထားတဲ့အချင်းအရာကတော့တနေ့နေ့မှပြည့်စုံတတ်ပါတယ်။ဥပမာလူတစ်ယောက်ကအစင်းလာခြင်းကိုအထူးလိုလားတောင်းတတယ်လို့ဆိုတယ်။အစင်းလာတဲ့ပန်းအစရှိတဲ့လူပဲဝတ္ထုတွေကိုအမြဲတမ်းလူတယ်။ဒီလိုဆိုရင်တမလွန်ဘဝမှာအစင်းလာတဲ့သူတယောက်ဖြစ်လာဖို့အတွက်လမ်းရှိတယ်ပေါ့။လူရဲ့နှုတ်ကဖွင့်ဟပြီးတော့ဆူတောင်းမှုတတိမရရင်ရှိတဲ့စိတ်မှဖြစ်တဲ့အခါခက်သိမ်းဖြစ်ခြင်းနဲ့စိတ်ကြောင့်ဆူတောင်းပြီးဖြစ်နေတတ်ပါတယ်။ထိုနည်းတူစွာပဲစိတ်သဘောထားပြေဝခြင်းကိုလိုလားနေသူတယောက်ကသူ့ရဲ့စိတ်ထဲမှာအမြဲတမ်းဒီစိတ်သာရှိနေမယ်ဆိုရင်စိတ်သဘောထားပြေဝတဲ့ပုံကိုများနဲ့တွေ့ဆုံတဲ့အခါကြည်ညိုလေးစားတဲ့စိတ်ကလည်းအလိုအလျောက်ဖြစ်လာတတ်ပါတယ်။ပတ်စံပေါ်ခြင်းကိုအဟုတ်ကြီးထင်တဲ့လူတယောက်ကတထေးကိုမြင်တဲ့အခါအလိုအလျောက်ဒူးချသလိုစိတ်တဘောတာပြေဝခြင်းရဲ့မုံမြတ်တဲ့အဖြစ်ကိုနားလည်ပြီးတော့စိတ်ထဲမှာညွတ်တော်လူတယောက်ကမြည်သည့်ကောင်းမှုကုစုမျိုးပြုလုပ်သည်ဖြစ်ပါစေ။ဗဇက်ကဖွင့်ဟပြီးစုမတောင်းမိစေ။အခါခတ်တင်ပြင်းပြတဲ့စိတ်ရဲ့တတိကြောင့်တဘောတာပြေဝသူတယောက်ဖြစ်လာဖို့ပါရမီဖြည့်လျက်တာဖြစ်နေတတ်ပါတယ်။ဒါကြောင့်ရှေးဥစွာလိုအပ်တဲ့အရာကတော့ကောင်းမြတ်တဲ့အရာကိုရွေးချယ်တတ်ဖို့ပဲဖြစ်ပါတယ်။စိတ်တဘောတာပြေဝတဲ့သူတယောက်အနေနဲ့တန်တရားလေရမယ်ဆိုရင်လေအပေကိုကြောက်ဖို့ကသူငါများထက်အလဲ့နေမယ်ဖြစ်ပေမဲ့မလွတ်မြောက်မချင်းစိတ်ချရသည်မဟုတ်ချေဒါကြောင့်တဆင့်တက်ပြီးတော့ပါရမီဖြည့်ဖို့လေလိုပါသေးတယ်ဗုဒ္ဓဘာသာဝင်တွေကငယ်စဉ်ကတည်းကကြက်မှတ်ထားတဲ့ဘုရားရှိခိုးတွေမှာ
မတရားဖိုတရားနိဗ္ဗာန်တရားတော်မြတ်ကိုရရပါတို့ဤဖျားဆိုတာပါရှိတဲ့အတွက်ဖျားရှိခိုးတိုင်းရုပ်ဆိုတတ်ကြပါတယ်သို့တော့နိဗ္ဗာန်ကိုလိုချင်ရကောင်းမှအဟုတ်တကယ်တည်သောပုဂ္ဂိုလ်ဆိုတာရှားလာပါတယ်မိတိနီးနဲ့မဆိုလောကရဲ့တနည်းနည်းနဲ့ကြီးပွားရခြင်းနဲ့အလားတူစွာပဲလိုလားတောင်းတသူကလည်းရှားပါလာပါတယ်ဒါကြောင့်မို့လို့နိဗ္ဗာန်ရဖို့ကိုအတားထားပြီးတော့နိဗ္ဗာန်ချမ်းသာကိုလူလားရခေါင်းမှန်တည်တော်သူအဖြစ်ကိုရအောင်ရှိဦးစွာပါရမီဖြည့်ဖို့လိုအပ်ပါတယ်မိမိကိုယ်တိုင်အာမထုတ်တိုင်းသေးရင်လည်းရှိသေးအောင်တော့အာထုတ်သူများအတွက်ဝမ်းမြောက်အားကြပြီးတော့အားပေးအားမြောက်ပြုဖို့ရရင်ပါရမီရင့်ပြီးတော့အထောက်အပံ့ဖြစ်လောက်ပါတယ်အာထုတ်သူတွေကိုလောင်ခြင်းပြောင်းခြင်းတတ်တဲ့လူမျိုးတွေကတော့ကာမဝဆရာကုစုကံအကျိုးပေးကြဖြစ်လို့ဘလောက်ပဲကြီးပွားချမ်းသာစေအောင်တော့တန်ညာဝကနေလွမြောက်ဖို့ခရီးလန်းကတော့ကြာဝေးနေဦးမှာပါ။ဒါကြောင့်ဏိကုံးချုပ်အနေနဲ့ပြောရမယ်ဆိုရင်ဗုဒ္ဓသာသနာတော်အတွင်မှာဗုဒ္ဓဘာသာထွန်းကားသောတိုင်းပြည်မှာလူဖြစ်ကြရတဲ့အတွက်အလွန်ကံကောင်းသည်လို့ဆိုအပ်တဲ့မြန်မာလူမျိုးတွေကအလူပေးခြင်းဝါရွင်း၌ဥပုံတီလာဆောင်ရှင်းမြတော်နဲ့ရောင်ရဲတင်းတိမ်နေကြပဲနဲ့ပါရမီရင့်ကျက်ဖို့အတွက်ကြိုးစားရခေါင်းမှန်းလည်းတည်ထင်ကြပါပြီ။အနောက်တိုင်းသားတွေကဂျန်တယ်မန်ဖြစ်ဖို့ကြိုးစားရကောင်းမှန်းသိသလိုမြန်မာလူမျိုးတွေကလည်းစိတ်တဘောထားပြေးဝတဲ့သူအဖြစ်ကိုရအောင်ကြိုးစားရကောင်းမှန်းသိတဲ့သူနေပါသေးတာဖြစ်တဲ့အတွက်ဝမ်းနည်းဖို့ကောင်းလာပါတယ်ဒါကြောင့်မှန်ကန်သောဗုဒ္ဓဝါဒီများလို့ဆိုကြပါလျက်နဲ့အခြားတိုင်းပြည်များရဲ့အထင်ကြီးခြင်းမခံရဘဲရှိနေတာပါဒီအတွက်ဤစာကိုဖတ်ရှုကြရတဲ့တင်ကိုဒီအချိန်ကနေစပြီးတော့စိတ်တဘောထားပြေးဝတဲ့သူတယောက်ဖြစ်အောင်ကြိုးစားပါတော့မဲလို့တန်လေးထန်ချပြီးတနည်းထက်တနည်းတိုးတက်ခြင်းရှိပါ၏လို့ဆိုပြီးမိမိကိုယ်ကိုစစ်စစ်ကြည့်စုဖို့လည်းတိုက်တွန်းအပ်ပါတယ်ဟုတ်ကဲ့ကျွန်တော်အခုဖတ်ပြခဲ့တဲ့အကြောင်းအရာလေးကိုဆရာကြီးရွှေဦးတော်ရေးသားထားတယ်ဗုဒ္ဓဝါဒနဲ့အယူဆရေးရများဆိုတဲ့စာအုပ်ကနေထုံထုံတင်ဆက်ထားတာလည်းဖြစ်ပါတယ်။ဒီဆောင်မလေးထဲမှာစိတ်သဘောထားပြေဝဖို့ဦးစားပေးဖြည့်တင်တဲ့အကြောင်းလူကြီးလူကောင်ဖြစ်ကြဖို့အားထုတ်တဲ့အကြောင်းတွေကိုရေးသားထားတာလည်းတွေ့မြင်ရမှာဖြစ်ပါတယ်။အားလုံးပဲပို့ရလာတော်မူတဲ့ဖြစ်များကိုပိုင်ဆိုင်ကြပါစေ။